Only he did not tell me the Harry Potter edition card was really a one around 16512 ตาปิวิจีบ่เนาะซ้าๆจีเกเลยกราฟิกเนี่ยนะส่วนอเมียต้องว่าจ้ะเนาะตัวอัลตร้าเอชดีอ่ะดีอ่ะแบบบ่เนาะเราก็เราเนี่ยต้องแจ้งให้เราเนี่ยย้อมนี่แล้วบ่เนาะตัวเอ็กซ์เพรสดีอ่ะไปญาเนาะอูได้สิบ่ซ้าๆจีเกเลยเฉยมาบ่เนาะกราฟิกก็เราลงๆอ่ะกองเนี่ยเปียวได้สิ่งซ่อได้ลงๆสมุเกเลยเทคนะเสียต้องเนี่ยได้ไงบ่เนาะโอเคอ่ะเนี่ยจนนั้นอยู่เช็คอินไว้ซ่าได้บ่เนาะสบายดีแล้วบ่ ลองว่าไม่ไหวเลยแต่ว่าดูอยู่ตรงนั้นฟีนเนี่ยไม่ได้ไม่ใช่ไม่ดีตรงนั้นตัวเชนคือคนนั้นจะต้องฟีนในไหนไหมแต่เมื่อกี้คนนั้นจะได้ดอกไม้อะไรปูเบียร์พอเลยพี่ว่าเราจะนอนมือวันนี้จะนอนมือวันนี้จะเราจะนอนมาลูกเลยวะเนาะอัลตร้าที่เรามีอ่ะเพอร์เฟกต์ก็เราให้ดีไปอ่ะไม่ได้เราตัวเราเนาะที่เพอร์เฟกต์ก็ใช่เราจะนอนฟีอยู่สองวันเปลี่ยนเปลี่ยนแล้วคือฟลอเรียนวะเนาะวันนั้นที่เราฟีนให้ส่วนไม่ได้ไม่ปีวิจิมาตั
တင်ရစုစုပေါင်း profit မြင့်ဆုံးနဲ့၃နာရီလောက်တော်လိုက်တယ်အဲ့ဒီအချိန်မှာဆိုလို့ရှိရင်အာဆင်နာပါညာပြန်ထုတ်လိုက်မယ်ဆိုလို့ရှိရင်တော့ဒီ game score အတွက်အတင်ကိုဒီစရာကတော့တော့သွားတယ်ဒီကောင်ဂိမ်းဆော့ဘီရဲ့အခြေအနေရဆိုလို့ရှိရင်ကတော့ K90 နဲ့ feeling တော့များများတူတယ်အဓိကပေါ့နော်ကျွန်တော်အပူချေ K90 မှာလို့ပဲကျွန်တော်ဂိမ်းဆော့မယ်ဆိုလို့ရှိရင်ကတော့ overheat တာမျိုးတော့မဟုတ်ဘူးသူကလည်းသူပေါ့နော်ကျွန်တော် snare ရောပေါ့မြန်မာအနေနဲ့ထုံးစံတိုင်းအပူချေတော့ရှိရဲဒါမှ overheat တာမျိုးတော့မဟုတ်ဘူးပြီးရင်ကျွန်တော်ဆန်းခဲ့တဲ့အချိန်မှာဆိုလို့ရှိရင်လည်းကျွန်တော်ဒီပေါ့နော် round temperature အတိုင်းပဲဆန်းခဲ့တာကျွန်တော်လက်ရှိဒီဆန်းတဲ့နေရာကပေါ့နော် aircon လုံးဝမရှိဘူးအခုလက်ရှိအခြေအနေမှာပေါ့နော်ကျွန်တော်လုံးဝချွေးပြန်နေတော့ပူနေတဲ့နေရာမှာဆန်းတာဖြစ်တဲ့အကြောင်းကျွန်တော်တို့အပြင်မှာတာမန်ဆန်းတဲ့ဒီ round temperature နဲ့အတူပါပဲအရာ overheat တလာမျိုးတော့မဟုတ်လက်ထဲမှာပိုင်ရတဲ့ခါကြလို့ရှိရင်ပေါ့နော်ဒီပူကျင်သလိုတော့ဖြစ်တယ်ကျွန်တော်ကကာဗာမတက်ဖဲတဲ့ damage plane ဆော်တာကြောင့်လည်းပါကောင်းပါနိုင်တယ်ဗျလုံးဝအားမရတာကြတော့ဒီကောင်က perfect ပါဘယ်လိုမြင်ပြီးလို့ပဲကျွန်တော် PUBG မှာဆိုလို့ရှိရင်ကတော့ ultra HD ရတယ် mobile game မှာဆိုလို့ရှိရင်ကတော့ ultra HD မရဘူးပေါ့နော်ဖြစ်တဲ့တဲ့ graphic တွေပြုံမရဘူးဘာဖြစ်လို့လဲဆိုလို့ရှိရင်ဒီကောင်ရဲ့ဒီ version ကကြတော့ China version ပြင်နေလို့အဓိကကြတော့ပေါ့နော်ကျွန်တော်ဒီ graphic support ပေးဒီမပေးဒီဆိုတာတချို့တွေကကြတော့ပေါ့နော်ကျွန်တော် phone CPU ကောင်းတိုင်းရမယ်လို့ထင်ရတယ်မဟုတ်ဘူးညာ phone CPUဘလောက်ပဲကောင်းကောင်းပါတော့ကျွန်တော်ဒီ game company တွေနဲ့သူတို့ရဲ့ phone company တွေနဲ့ဒီ contract စတဲ့ပုံမှာ move ပြီးတော့ပေါ့နော်ကျွန်တော်ဒီ game graphic တွေက support payment ပေးရပေါ့ပါလားအားကြောင့်ပေါ့နော်အခုလက်ရှိမှာဆိုလို့ရှိရင်တချို့ number ထွက်နေပေါ့နော်၅သိန်းကျော်နဲ့ဒီ mobile legend ကို super ultra ရကြရပါညာဆိုတော့ true model တွေလည်းရှိကြတယ်ဒါပေမဲ့ဒီကောင်ကကျတော့ကျွန်တော် note တာပို့လို့ပဲဘလောက်ပဲ CPU ကောင်းကောင်း global ROM ထွက်မချင်းရကြတော့သူရဲ့ဒီလက်ရှိမှာ profit ကတော့လောက်ပဲရမှာဖြစ်ပါတယ်ညာအဲ့ခါကျတော့ပေါ့နော်နောက်ပိုင်းတာပို့လို့မျိုးပေါ့နော် global ROM ထွက်လာလို့ global ROM change နိုင်လို့ရှိရင်ဒီကောင်ရဲ့ graphic ကတမျိုးပြောင်းအောင်မလားဆိုတော့ကျွန်တော်နောက်ပိုင်းမှာဒါဆက်လက်ဆောင်ကြည့်ရမယ့်ဒေတာတွေပါတယ်ညာ။ Okay လုံးလုံးခြုံပြီးပြောရမယ်ဆိုလို့ရှိရင်အကြောပေါ့နော်။ဒီဒင်းနှုံးချင်မှာ game supporter ဆိုလို့ရှိရင်ပေါ့နော် K90 ပဲဟုတ်ဝဲ Turbo 3ဟုတ်ဝဲနှစ်ခုလုံးရဲ့ performance အတူတူလောက်ပါတယ်။ဘာမှသိမပေါ့ဘူး။ဒါပေမဲ့ Turbo 3ကပေါ့နော်ကျွန်တော် battery အားနည်းနည်းလေးပို့ပြီးတော့တုတ်တူလို့ခံစားရတယ်။ဒါပေမဲ့ Canon Heavy လင်မှာတော့ K90 ထပ်တော့ပို့ပြီးတော့ကောင်းတယ်။ပြောလို့ရှိရင်ပေါ့နော်ကျွန်တော် game ဆော်တဲ့အခါမှာဆိုလို့ရှိရင်လည်း heat issue ကြီးရတယ်အတူတူပဲ။ဒါပေမဲ့ Turbo 3ကနည်းနည်းလေးပို့ပြီးတော့ပေါ့တယ် K90 ထပ်စားလို့ရှိရင်ဒါကတော့ကျွန်တော်ရဲ့ပေါ့နော်ဒီ program နဲ့ဆက် personality အမြင်ဖြစ်ပါတယ်ခင်ဗျ။ Okay Razer Core နဲ့ Samsung ကြည့်ပြောရဆိုလို့ရှိရင်ကိုကိုရံမြင်လေးတွေကိုကောင်းမွန်အောင်ဝင်ရေးခဲ့ပြရပါတယ်ခင်ဗျ။ Okay ဒီ video လေးကလောက်ပါတယ်ခင်ဗျ။အားလုံးကျေးဇူးပါ။နောက် video ကြောင့်ပြန်တွေ့ကြရပါဘော။